တယ်ရပါစီမင်္ဂလာပါရှင်ကတရဝတီထိုင်းသတင်းဌာနရဲ့ဇူလိုင်လ9ရက်နေ့သတင်းထုတ်လွှင့်မှုအစီအစဉ်ကနေပြန်လည်ကြိုဆိုပါတယ်ဒီကနေ့မှာတော့ရွာသစ်မှာစစ်ကောင်စီတပ်ဟာလူနေအိမ်တွေကိုဖောက်ထွေးပြီးပစ္စည်းတွေသိမ်းယူကပြည်ထောင်အိမ်တွေကိုဖြုတ်ယူပြီးလမ်းတွေမှာအကာအကွယ်ပစ်လုံနေတယ်လို့သိရှိရပါတယ်ဒီမော့ဆုံမြို့နယ်အနောက်ဖက်ခြမ်းနဲ့ဖဲခုံမြို့နယ်အနောက်ဖက်ခြမ်းကဆွေးရှောင်စခန်းတချို့မှာဆံတွေပြက်လက်နေတယ်ဆိုတဲ့သတင်းတွေနဲ့အတူကျေဖို့ကြီးကျေးရွာကထိမ့်သိမ်းထားတဲ့ပြက်ွယ်လူနေပါကရလူမျိုးတွေရဲ့လျာခူဒလိအကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်ကရီနီပြည်ဘောလခဲခရိုင်ရွာတိမျိုးမှာစစ်ကောင်စီတပ်ကလူနေအိမ်တွေကိုဖောက်ထွေးပြီးပစ္စည်းတွေကိုသိမ်းယူနေတယ်လို့သိရှိရပါတယ်ဒါအပြင်တင်းနဲ့ဆောက်လုပ်ထားတဲ့နေအိတ်ကပြင်ပြားတွေကိုဖြုတ်ယူပြီးလမ်းတွေမှာအကာအကွယ်ပြုတ်ထားတယ်လို့ဒေတာခရီရဲ့ပြောပြချက်အရသိရှိရပါတယ်။ပြည်သူပိုင်နေအိတ်တွေထဲမှာကဲပုတ်ချပြီးအိမ်မွေးတရိဆန်တွေကိုလည်းတက်ယူစားတောင်းနေတာတွေရှိတယ်လို့သိရှိရပါတယ်။ရွာတိမြို့ခံတွေဟာဖုန်ကြီးကြောင်းမှစုနေကြရတာပါ။အိတ်ပြန်ဖို့ကိုလည်းစစ်ကောက်စီကခွေပြူမတာပြန်နိုင်တာကြောင့်အလဲကျပြန်ပြီးပစ္စည်းတွေသိမ်းယူကြရတယ်လို့သိရှိရပါတယ်။ရွာတိမြို့ခံတွေဟာအနီးနားဝွကျင်းမှာတိုက်ပွဲဖြစ်စဉ်ကတည်းကတိမ်းရှောင်သူတွေရှိကြပေမဲ့အများစုဟာမြို့တွင်းမှာကျန်ရှိနေကြတာပါလက်ရှိမှာတော့မြို့တွင်းကိုစစ်ကောက်စီကနေရာယူထားတာကြောင့်မြို့ပြေကိုလည်းထွက်ဖို့ကြောက်ရွံ့နေကြတယ်လို့ဒေသခံတွေကပြောပါတယ်ရှင်ကရင်နီပြည်ဒီမော့ဆုံမြို့နယ်အနောက်ဖက်ခြမ်းနဲ့ရွှေပြည်နယ်တောင်ပိုင်းဖဲခုံမြို့နယ်အနောက်ဖက်ခြမ်းကစစ်ပေးရှောင်စခန်းတချို့မှာရိတ်ခါတက်ယူပုတ်ဆောင်မှုလမ်းကြောင်းနဲ့ကုန်စင်နှုတ်တွေမြင့်တက်လာတာတွေကြောင့်ဆံပြက်လက်မှုတွေရှိနေတယ်လို့သိရှိရပါတယ်။ဒါအပြင်အလူရှင်နယ်ပါလာတာကြောင့်လည်းအခုလိုဆံပြက်လက်မှုတွေနဲ့ရင်ဆိုင်နေရတာဖြစ်တယ်လို့ကရီနီစိတ်ဘေးရှောင်ကူညီဆောက်ရှောက်ရေးကိုရဲမှအဖွဲ့ဝင်တဦးကပြောပါတယ်။ဒီမော့ဆိုမြို့နယ်အနောက်ဖက်ခြမ်းနဲ့ဖဲခုံမြို့နယ်အနောက်ဖက်ခြမ်းမှာစခန်းကော်မတီတချို့ရဲ့ပြောပြမှုကြောင့်ဆံပြက်လက်ကြောင်းသိရှိရပေမဲ့လို့လက်လမ်းမမီတဲ့စစ်ပေးရှောင်စခန်းတချို့မှာလည်းဆံပြက်လက်မှုတွေရှိနေနိုင်တယ်လို့ဆိုပါတယ်။တဖက်မှာလည်းရိတ်ခါတည်ယူတဲ့နေရာမှာအသုံးပြုတဲ့မိုးပြဲလမ်းဟာလည်းပြီးခဲ့တဲ့ဇွန်လအတွင်းတိုက်ပွဲပြင်းထန်ခဲ့ပြီးလက်ရှိအချိန်ထိသွာလာခွေပိတ်ပင်ထားတာကြောင့်ဆံဆိုင်တွေမှာဆံတွေပြက်လက်နေတယ်လို့သိရပါတယ်။ဆိုင်တချို့မှာလည်းဆံကိုခွဲတန်းတဲ့ရောင်ချပေးနေရတယ်လို့ဆိုပါတယ်။စစ်ပေးရှောင်အများစုဟာဒေတာခရစီကနေစာအငားလိုက်ကြတာရှိသလိုနေစာအလုံးမရှိတဲ့နေရာတွေမှာနေဆက်ရဆွေမျိုးရစီကနေချင်းငါပြီးဝမ်းရည်အတွက်ဖြစ်ရှင်းနေကြရပါတယ်။ကရီနီပြည်မှာ2023ခုနှစ်နေစာပိုင်ကစလို့အခုချိန်ထိတိုက်ပွဲတွေပုံမပြင်းထန်နေပြီးတိုက်ပွဲဖြစ်ပွားတဲ့ဧရိယာကျယ်ပြန့်လာခဲ့သလိုစစ်ကောင်စီကနေဝေထွက်သွားလာနိုင်တဲ့လမ်းကြောင်းတွေကိုပိတ်ဆို့မှုတွေပုံမလောက်ဆောင်နေတယ်လို့သိရှိရပါတယ်ရှင်။ဇော်လာအတွင်းကရီနီပြည်နယ်ရှမ်းကရီနီနယ်စပ်ဒေသတွေမှာဖြစ်ပွားခဲ့တဲ့ထိတွေ့တိုက်ပွဲအတွင်းစစ်ကောက်စီဘက်ကတပ်သား50ကျော်တင်ဆောင်ခဲ့ပြီးသူတို့ရဲ့လက်နက်ခဲယမ်းတွေကိုလည်းအများအများသိမ်းဆည်းရမိတယ်လို့ကရီနီမျိုးသားများကကွယ်ရေးတပ် KNDF သတင်းရင်းပြန်ကြားရေးတာဝန်ရှိသူတို့ကပြောပါတယ်ဇော်လာအတွင်းစစ်ကောက်စီတပ်နဲ့ကရီနီပူပေါင်းတပ်ဖွဲ့တို့ထိတွေ့တိုက်ပွဲတွေမှာလိုက်ကော်မြို့နယ်မှာ9ကျင်း၊ရှာတော်မြို့နယ်မှာ3ကျင်း၊ဖရူဆိုမြို့နယ်မှာ4ကျင်းဒီမော့ဆုံမြို့နယ်မှာ9ကျဲစုစုပေါင်း18ကျဲဖြစ်ခဲ့ပြီးမိုးပြဲမြို့မဲဆဲနဲ့ရွာတိမြို့နယ်အတွင်းမှာတော့တိုက်ပွဲတွေပြင်းထန်ခဲ့တယ်လို့သိရပါတယ်။စစ်ကောင်စီဘက်ကတေဆုံမှုရှိသလိုကရီနီမျိုးသားများကကွယ်ရေးတပ် KNDF ဘက်ကတော့3ဦးကြဆုံသွားခဲ့ရပါတယ်။ထိတွေ့တိုက်ပွဲတွေမှာစစ်ကောင်စီဘက်က၄ကြောင်းပစ်ကူတွေလက်နက်ကြီးပစ်ခတ်မှုလုပ်ဆောင်ခဲ့တယ်လို့တိုက်ပွဲမဖြစ်ပွားတဲ့အချိန်တွေမှာလည်းစစ်ပေးရှောင်စခန်းတွေကိုပုံကျဲတိုက်ခိုက်တာတွေပြုလုပ်ခဲ့ပါတယ်။လက်ရှိမှာလဲစစ်ကောင်စီကရဟန်းရင်နဲ့အင်အားဖြစ်တင်ခြင်းတွေလက်နက်ခဲယံပို့ဆောင်ခြင်းတွေပြုလုပ်နေပြီးကရီနီပြည်ရဲ့နေရာအနှံ့အပြားမှာတိုက်ပွဲဆက်လက်ဖြစ်ပွားနိုင်တဲ့အတွက်ပြည်သူလူထုတွေအနေနဲ့သတိထားသွားလာကြဖို့စစ်ရေးသတိရှိကြဖို့ကို KNDF သတင်းပြန်ကြားရေးတာဝန်ရှိသူတို့ကတိုက်တွန်းထားပါတယ်ရှင်။မော်လေးမြဆွစီတင်ဆက်ထားတဲ့ကျက်ဖိုးကြီးကျေးရွာကထိန်သိမ်းထားတဲ့ပြောက်ွယ်လူနေပါကရားလူမျိုးတွေရဲ့ဒလိလျာခူအကြောင်းကိုတင်ဆက်ပေးသွားပါမယ်ရှင်။လျာခူဆိုတာစိုက်ပြိုးရာသီမစတင်ခင်မှာလှုပ်ဆောင်လက်ရှိတဲ့ဂရေနီလူမျိုးတွေရဲ့ဓလေ့တစ်ခုပါ။ဂရေနီလူမျိုးတွေမှာသူ့အရက်သူ့ဒေသလိုက်မတူကွဲပြားတဲ့ရှေးဓလေ့တွေရှိပါတယ်။ဂရေနီဘီဖရိုဆိုမျိုးရှစ်ဖက်ချံကဂရေနီလူမျိုးတွေဟာထွန်ရက်စိုက်ပြိုးရာသီမရောက်ခင်မှာပဲ
ยูยาดเลดคูพิเตเลียคูโกอะคูตะบัดมาปิโลงเนจาราဖြစ်ပါတယ်ลาคูยูดกูราอืมเบเลดลูราเบเลียคูละเตนีตะเบเมฮูอืมอะเลดลูนราอะเปดัชซีซูคลาทัวเพดลาอะนูนเบลาคูโตราอะเซนาเปอีโบโอบีเลกาแต่ดูไปดูนี่ประตูว่าอาริฮามาเทน่าเซมาอักเรย์สิตัวมันน่ะเคคุปีแกสิอเมฮอนรัตนาอัตโตตาเบนั่นน่ะนั่นเลยตัวไปดูไปดูนี่ละตนาพอดเสียเปเปเลียคูโซรากะรอไซปิโอเยลงงานเนมซาติงเคมาเจยหวาเรกะลูตูอูกะเนอูอูเผียเผียไซปิโอมูโกปิโลเปยาเรดะเลตคูบาไอโลอูอูเผียเผียไซปิโอปิมาจันเนตูเรกะไซปิโอรารีปิโลเลชิจาราเบဖြစ်ပါတယ်ဒေတာအလိုက်ပြုလုပ်ကြတဲ့ပုံတွေလဲကွာခြားနေပါတယ်တချို့ဒေတာတွေမှာတော့ဂရနီလူမျိုးတွေရဲ့ကြက်ရိုးထိုးတဲ့ဒလေးနဲ့တွဲဖက်ပြုလုပ်တာတွေရှိသလိုတချို့ကလည်းကျက်အစာဝက်ကိုအသုံးပြုတဲ့ဒလေးတွေလည်းရှိတယ်လို့ဆိုပါရယ်။လျာခုဒလေးအရကျေးရွာတဲ့ကအမျိုးသမီးတဦးဒါမှမဟုတ်ကလေးငယ်တဦးကိုရွေးချယ်ပြီးလိုအပ်တဲ့မျိုးစိတွေကိုယူကာစိုက်ခင်းတွေမှာဥဥဖြားဖြားတွားရောက်စိုက်ပျိုးစေတဲ့ဒလေးတစ်ခုဖြစ်ပါရယ်။စိုက်ပျိုးတဲ့ရက်မှာအရက်သေးစာတောက်စားမှုကြီးချင်းတွေကိုရှောင်ကြည့်ရမယ်လို့လည်းဆိုထားပါရယ်။လျာခုပြုလုပ်နေစဉ်အတွင်းမှာရှောင်ကြည့်ရမယ့်အရာတွေရှိနေတာကြောင့်လျာခုပြုလုပ်ပေးနေသူတွေကိုအမျိုးသမီးတွေကိုသာဦးစားပေးရွေးချယ်လေးရှိကြတာပါဒါပေမဲ့လည်းကလေးငယ်တွေနဲ့တက်ကြီးပိုင်းအမျိုးသားတွေလည်းပြုလုပ်နိုင်ပါတယ်ကျေဖိုးကြီးကျေးရွာမှာတော့တက်ကြီးရွယ်ဦးအမျိုးသားတွေကလည်းပြုလုပ်နေကြတယ်လို့ယမီရဖတဦးကဆိုပါတယ်ရိုးရာဓလေ့ကိုယုံကြည်သူတွေကတော့ရှေးကလေးကပြုလုပ်လာတဲ့အစဉ်အလာကိုဆက်လက်ထိမ့်သိမ့်သွားမှာဖြစ်တယ်လို့အဆိုပါတောင်သူဦးကြီးကဆက်ပြောပါတယ်အခုအခါမှာတော့ခေတ်ကာလပြောင်းလဲလာမှုအပြင်ဘာသာရေးရဲ့ကတ်တက်ချက်တွေကြောင့်ဂရနီလူမျိုးတွေရဲ့လျာခုလို့ခေါ်တဲ့ထုံရက်စိုက်ပျိုးမှုကိုစတင်ချင်းတလေးဟာပျောက်ကွယ်လူနေပါဖြစ်နေပါတယ်။ဒါပေမဲ့ဂရနီဘီပရိုဆိုမြွနယ်ကကျေဖူးကြီးကျေးရွာမှာတော့ပျောက်ကွယ်လူနေပြီဖြစ်တဲ့ဒီရိုးရာဓလေ့ထုံတန်းကိုနေ့စဉ်နေ့တိုင်းပြုလုပ်နေကြဆဲဖြစ်တယ်လို့ဆိုပါတယ်။လက်ရှိမှာတော့ပရိုဆိုမြွနယ်ရှစ်ဖက်ချမ်းရှိကျေးရွာတချို့နဲ့ဒေတာခံတွေအပါအဝင်ဆက်ရှောက်တွေဟာလျာခုထွန်ရက်စိုက်ပျိုးမှုစတင်ခြင်းကိုပြုလုပ်ထားပြီးဖြစ်တဲ့အတွက်မျိုးစေးချစိုက်ပျိုးနေတာကိုတွေ့မြင်ရပါတယ်ကန္တာဝတီထိုင်းသတင်းဌာနရဲ့ဇွန်လ6ရက်နေ့သတင်းထုတ်လွှင့်မှုအစီအစဉ်ကိုကြည့်ရှုနားဆင်နေကြရတာပဲဖြစ်ပါတယ်ကြည့်ရှုအားပေးနေကြတဲ့ပရိသတ်များအားလုံးလှုပ်ခြုံပေးကြပါစေရှင်အားလုံးကျေးဇူးတင်ပါတယ်ကျမတို့မုံမများပါ